လူကအိပ်ရတယ်ရောက်နေပြီအုံနောက်ကအခုထိမနာရသေးဘူးမနှက်ကြရင်ဘိုင်းချက်မလဲဒါလေးကြောင်းလာကရောတွင်းပြီလားယောက်ျားရောဘာလို့မျက်နှာမကောင်းတာလဲခေါင်းထဲမှာ browser tab တွေအခု100လောက်ဖွင့်ထားသလိုပဲနော်သူတို့ကပြောတယ်ကုစေခြင်းပြောလေတဲ့တကယ်တော့သူတို့ပြောနေရတာအလုတ်တလုတ်ဆိုတာကိုနားမလဲကြအောင်အရာရာကိုလိုက်ပြီးတော့စီစဉ်ရတာအားလုံးကောင်းမှုအတွက်လိုက်ပြီးဖြည့်ဆည်းပေးနေရတာတွေကရုပ်ပိုင်းဆိုင်ရာပင်ပန်းတာထက်ပို့ပြီးတော့ဆိုးတယ်ညီမလေးတိတ်တိတ်လေးပင်ပန်းနေတာကိုဘယ်သူမှမမြင်ကြဘူးညီမလေးကအိမ်ရဲ့ wifi လိုပဲမမြင်ရဘူးဒါပေမဲ့မရှိရင်အကုန်လုံးရက်သွားမှာဒီညတော့အုံနောက်ကို shut down လေးလုပ်လိုက်မနှက်ကြမှာဆက်ပြီးတော့တွေးကြမယ်ကဘာကြီးကရက်မသွားပါဘူးညီမလေးကိုယ်စိတ်ကိုပွေ့ဖက်ပြီးအနားယူလိုက်တော့နော် Good night